မင်္ဂလာပါရှင့်ဇလင်ယုတ်တန်ရဲ့တရီများကိုတင်ပြပေးပါမယ်ပထမဆုံးမင်းတမျိုးနဲ့တွင်အချမ်းဖတ်စစ်သား21ဦးတည်ဆုံတဲ့တရီမင်းတမျိုးနဲ့တွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာအချမ်းဖတ်စစ်သား21ဦးတည်ဆုံခဲ့လို့ CIF Complex ကတည်ရပါတယ်မေလာ29ရက်နေ့မင်းတမျိုးကနေတချိန်မီပြန်လဲထွက်ခွာလာတဲ့အချမ်းဖတ်စစ်ကြောင်းကိုညနေ2းပိုင်းကနေ3းပိုင်းရဲ့အချိန်တစ်ချိန် ရရှိနိုင်မတဲ့ချိန်တိုက်ခိုက်ခဲ့ရာတိုက်ပွဲပြင်းထန်ခဲ့ပြီးအကျောင်းဖက်စစ်သား19ဦးထိန်ဆုံးကစီရက်မင်းတက်ကရဲဘော်တအုပ်အပြင်းအထန်တိုက်ရရရှိခဲ့လို့သိရပါတယ်။မေလ28ရက်နေ့ကမင်းတမျိုးကနေထွက်ခွာလာတဲ့အကျောင်းဖက်စစ်ချောင်းကိုပြိတာမိုင်းဆွဲတိုက်ခိုက်ခဲ့ရာအကျောင်းဖက်စစ်သား3ဦးထိန်ဆုံးခဲ့တယ်လို့မေလ29ရက်နေ့ကမင်းတမျိုးကတချိမ့်ဖို့ မင်းတဲ့ကြောက်ထူလန့်အတိုင်းတက်လာတဲ့အကျန်းဖက်စစ်သားများကိုလမ်းပန်းတနေရာမှာပရိတာမိုင်းဆွဲတက်ခိုက်ခဲ့ရာစစ်သား၃ဦးတေဆုံးခဲ့လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုများကို CDF Minte, CDF Kan Black, ကန်ကောခိုင်တပ်ရင်း7၊ The Youth Force ကန်ကောခိုင်တပ်ရင်း8တို့ပူးပေါင်းလုံဆောင်ခဲ့တာဖြစ်တယ်လို့ CDF Kan Black ကထုတ်ပြန်ထားပါရရှင့်။ တစ္ဆတ်တင်းမှာပဲကလေးဝမျိုးစကန်းကြီးရွာအနီးတိုက်ပွဲတွင်စကောက်စီထမနှင့်လက်နေခရရမြသိသိရမိရဲ့တဲ့ရင်ကိုတင်းဆက်ပေးပါမယ်။စကိုင်းတိုင်းကလေးဝမျိုးနဲ့စကန်းကြီးရွာအနီးမှာကျူးကျော်လာတဲ့စကောက်စီစစ်တောင်းကိုကလေးခရရအမှတ်စကူတရင်ကဇိုလ၁၆ရက်နေနေခွန်းတိုင်းလေးစကံမီကကြားဖြတ်တိုက်ခိုက်ခဲ့ရာစကောက်စီထမလက်နေခရရမြသိသိရမိခေကြောင့်ကာကွယ်ဝင်ကြီးဌာနပြည်သူကာကွယ်တပ်မတော်စစ်ယုံချုပ်မှထုတ်ပြန်ပါတယ်။ တိုက်ပွဲဖြစ်ချိန်မှာလူနဲ့ရိတ်ခါပို့ forcar 300ပါဝင်ခမရ36နှစ်မှစစ်သားများရဲ내ပြုစောထင်းအင်အား130ခန်းပါစစ်ကောင်စီစစ်ကြောင်းကကလေးမျိုးမှမိခင်မျိုးကိုလမ်းမကြီးတိုင်းဖြစ်သားလာခဲ့တာပါစခန်းကြီးရွာအနီးအယောက်မှာတော့ဒေသခံကလေးခရိုင်အမှတ်6တပ်ရင်းမှဂျားဖြတ်တိုက်ခိုက်ခဲ့ပါတယ်ဂျားဖြတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့ forcar 4စီးပြက်စီးခဲ့ပြီး ຢາດູ ઠી ຂາຍຈາຊုံးຫມູກོ་ຊີຊစ်ເຊဖြစ်ຈອງປິດທຸກກາແຄວແຕມໍໍຕາດີກໍອະຖິຂາຍບໍ່ຊິປ່ຽນແລ້ວຊຶກຂွာໄນເຄເລົຖົກປ່ຽນຈັມາພොບຍັດຖ້າປິນໄຕປ່ວຍ drin ສິດກອງຊີທັນມາ MA 11ໜະເລກ G3 ໜະເລກ MA 11 G ປောက်ຕົງຄູ່ G3 G ປောက်6ຄູ່ MG3 ງຈີມີຕເລກ MA 760 mm ຕາເວສັ່ງປຽງຕເລກ60 mm ບົງຈີຍາ RPG ໄທປູງາລົ အင်ကာဘုံဒီ၅လုံးဝက်ဆန်၆လုံးပြူတလက်ဂျမ်မာ၃လုံး M14 နေမိုက်၄လုံးလက်ပစ်ဘုံအလုံး၃၀ချောကြီးစက်များနဲ့ဆက်ဆက်ပစ္စည်းများတင်စီရမိခဲလို့တည်ရပါတယ်။ဆလပီရန်ကုန်ယူကြီးရဲဘော်တူမစ်ရှင်ထမ်းဆောင်စဉ်မိုက်မတော်တဆမှုကြောင့်မတန့်စွမ်းဘွားရောက်ခဲရတဲ့ဒရင်ကိုတင်ပြပါမယ်။ ရကုံတိုင်းတိတကြီးမှာစစ်စင်ရင်တဝင်းထမ်းဆောင်ရင်မထွတ်တဆမှုကြောင့်မတဆွားဖြစ်သွားရတဲ့မြို့ပြပြောက်ကြရဲဘော်တို့ဟာငွေချီးအခက်ခဲဖြစ်ပေါ်နေလို့ဒီဆက်တူရေးစီကသိရပါတယ်စစ်အာဏာသိမ်းပြီးနောက်ရကုံတိုင်းမှာငင်းချစွာဆန္ဒပြတဲ့အချိန်ကရေရလက်နဲ့အကူနဲ့ဖြုတ်ခွင်းဖမ်းဆီးခံရပြီးနောက်မြို့ပြပြောက်ကြရဲဘော်ဖြစ်လာသူဟာလက်တလုံးမှာတော့လွတ်မြောက်နိုင်တဲ့နေရာမှာနေထိုင်နေရလို့ဆိုပါတယ် လေဦးတေ up, so ာ our our ်လှန်ရေးကနေဦးစန္ဒပြပွဲမှ TION ာပြုတ်ခွဲခံရတော့ကအဖမ်းခံရပြီးနောက်အသက်မပြည့်သေးတာကြောင့်ပြန်လွတ်လာရမှလက်နဲ့ကင်တိုက်ဖို့ဆုံးဖြတ်လိုက်တာလို့ပြောပါတယ်။မြုပ်ပြပြောက်ချဖြစ်ဖို့တော်လှန်ရေးလက်နဲ့ကင်တဖွဲ့ရဲ့လူမြောက်နေပြီတဏှာမှာတလှခွဲချတင်တန်းတက်ရောက်ခဲ့ပြီးနောက်ရန်ကုန်တိုင်းမှာတာဝန်ထမ်းဆောင်ခဲ့တာဖြစ်ကြောင်း၎င်းကဆိုပါတယ်။တင်တန်းအပြီးရန်ကုန်မြုပ်ပြပြောက်ချဖြစ်မရှင်တစ်ခုကိုအောင်မြင်စွာထမ်းဆောင်ပြီးတဲ့နောက်2021ခုနှစ် ရောမာလပိုင်းည9နာရီလောက်ကတုံးခုမြောက်မစ်ရှင်ကိုဆောင်ရွက်နေချိန်မှာမတော်တဆမှုကြောင့်လက်နှစ်ဖက်စလုံးထိခိုက်မိပြီးမတန်စွမ်းပွားကိုရရှိသွားခဲ့တာပါ။လက်ရှိမှာဒေါ်လှိုင်ကာလာ2နှစ်ကျော်လာပြီဖြစ်ပေမဲ့စိတ်တက်လုံ့ဝမကြဘဲကြံကောင်းလာခဲ့ရင်တတ်နိုင်တဲ့ဘက်ကစေအားနာရှင်စနစ်အမြင့်ပြတ်တဲ့အထိဆက်လက်တော်လှန်မယ်လို့သူကဆိုပါရဲ။အထူးเนရဲဘော်ရင်းနဲ့အတူဒေါ်လှိုင်ကောင်းဆောင်တွေကလည်း တနည်းတော့ကြသူတန်ရာရနိုင်ပေမဲ့ဒီနေ့ချိန်ထိကိူဆိုင်ပေးတဲ့အပေါ်ဂျေဆုတင်ကြောင်းလဲပြောပါရယ်လက်ရှိမှာတန်ရာကတက်သားလာခဲ့ပေမဲ့တိတ်တဆိတ်ကုတာနေရဆဲဖြစ်ပြီးအခုငီးလူအထဲကြောင်တည်ရပါရယ်မိုးပြေးမှာစကောက်စီလဲနဲ့ကြီးပိတ်ခတ်မှုကြောင့်ဘာသာရေးအဆောင်အုပ်နဲ့လူနှစ်အိမ်တွေပြစ္စည်းတဲ့တဲ့ကိုနောက်ဆုံးတင်ပြပေးပါမယ် ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်အစပ်ဖေခုံမြို့နယ်မိုးပြေမြို့မှာဇွန်လ16ရက်နေ့ကစစ်ကောင်စီရဲ့ချင်းမြတ်တပ်ရင်းခမရ၄၄နှစ်တပ်တွေရဲ့လက်နက်ကြီးရန်တန်းချကမှုကြောင့်ခရံဖျားချောင်းတစ်ချောင်းနဲ့လူနေအိမ် गा လုံးထပ်မတဲ့ထိခိုက်ပျက်စီးနိုင်နေတယ်လို့မြို့ခံတအုပ်ကပြောပါရဲမနစ်ကြရက်တနေ့လုံးတညလုံးတိုက်ပွဲပြင်းထန်နေတယ်လက်နက်ကြီးတွေလည်းထုရန်ရဆူအိမ်များဘူးပစ်တာကတော့မိုးပြေတက်ကဖြစ်တယ် ဝိုင်ကောက်ခတီလဲတစ်ချက်တစ်ချက်လက်နဲ့ကြီးနဲ့ထုရလို့ဆိုပါရဲမိုးပြဲမြုပ်ထဲမှာမေလာ38ရင်းတွေကစပြီးတိုက်ပွဲပြင်းထန်နေတာကြောင့်မြုပ်ခံပြည်သူတွေဟာဖေခုံ၊လွိုင်ကော်၊ပင်လောင်းစတဲ့မြို့တွေကိုစပေးရှောင်ထွက်သွားကြပြီလို့ဆိုပါရဲအခုလိုစပေးရှောင်ထွက်သွားကြပေမဲ့ပြည်သူတို့ဟာမိုးပြဲမြုပ်ထဲမှာပဲကြံ့ခိုင်တဲ့ပစ္စည်းတွေကိုပြန်လာယူရင်းပြစ်ခတ်ခံရရယ်လဲရှိရဲလို့မြုပ်ခံသူကလည်းဆိုပါရဲ လက်ရှိမိုးပြင်းမြုတ်သေးမှာတစ်ဖက်တိုက်ပွဲပြင်းထန်နေတဲ့အတွက်မြုတ်ခံပြည်သူတွေအနေနဲ့အ мян ဆုံးစစ်ပေးရှောင်ချဖို့နဲ့စစ်ပေးရှောင်ပြီးတဲ့ပြည်သူတွေလည်းတရက်ပြတ်မလာကြသေးဖို့မိုးပြဲပြည်သူကကွေးတဲ့ MBPDF ရဲ့ရွှေလင်းယုံတက်ခွဲကတတိပီထားပါတယ်ရှင့်။ဇလင်ရုတ်တံကိုကြည်ရှုအားပေးနေကြတဲ့မိဘပြည်သူများအားလုံးစိတ်အာနိုင်ရှင်ပြရနေကြွေးကြပါစေရှင့်။